ျွန်တော်တို့ဒီမြန်မာနိုင်ငံမှာမြို့တချို့မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ပဋိပက္ခတွေနဲ့ပတ်သက်ပြီးတော့အစိုးရကနေပြီးတော့အရေးယူဆောင်ရွက်နေတာတွေတွေ့ရပါတယ်ခင်ဗျအဲ့ဒါနဲ့ဆက်ဆက်ပြီးတော့မှဒီလိုဖြစ်ခဲ့တဲ့အကြမ်းဖက်ပဋိပက္ခတွေမှာအစိုးရရဲ့ကင်တွယ်ဆောင်ရွက်မှုတွေမှာတကယ်ကိုတရားမျှတမှုရှိရှိနဲ့ဆောင်ရွက်နေတယ်လို့ဥက္ကဋ္ဌတို့နေနဲ့သုံးသပ်ပါလားခင်ဗျကျွန်တော်အနေနဲ့တော့အခုဖြစ်စဉ်တွေဖြစ်ခဲ့တဲ့နေရာမှာအစိုးရကကင်တွယ်ဆောင်ရွက်တဲ့ဥစ္စာအလုံးဟာကျွန်တော်တို့တရားဥပဒေကြောင်းအရပြည်ပြင်းမှုအားနဲ့နေသေးတယ်လို့ကျွန်တော်အဲ့လိုယူဆပါတယ်ကျွန်တော်တို့အပြစ်ကျူးလွန်သူတွေကိုအပြစ်ပေးတဲ့နေရာမှာအထူးသဖြင့်အစ္စလာမ်သာသနာဝင်တွေကိုသာအပြစ်ပေးတာတွေကထင်သာမြင်သာရှိပြီးတော့ဂျာနယ်တွေသတင်းစာတွေထဲမှာပါပြီးအခြားအုပ်စုတွေကအပြစ်ပေးအရေးယူတဲ့ကိစ္စတွေအားလုံးကိုတော့ထင်သာမြင်သာရှိအောင်မလုပ်ချင်းဟာအပြစ်ပေးတဲ့နေရာမှာကြောသားရင်သာခွဲပြီးတော့ဆောင်ရွက်နေတယ်လို့မြင်ရင်မြင်လို့ရတယ်လို့အခြေအနေမျိုးဖြစ်နေတဲ့ကြောင့်တော့နိုင်ငံတော်အစိုးရရဲ့ဒီလိုဆောင်ရွက်ချက်တွေအားနည်းမှုအပေါ်မှာလူတွေကလက်ရဲစဲရဲလှုပ်ချင်တဲ့စိတ်ဓာတ်တွေပုံများလာပြီးဒီလိုကိစ္စတွေထပ်ဖြစ်နေတယ်လို့ကျွန်တော်တို့ဒီလိုယူဆပါတယ်။ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ဒီမိတ်တီလာဖြစ်စင်မှာဆိုရင်ကျွန်တော်တို့တိုင်းကနေပြီးတော့မှစုံစမ်းစစ်ဆေးကော်မတီလိုမျိုးဖွဲ့ခဲ့တယ်ဆိုပြီးတော့လည်းသိရပါတယ်။ဆိုတော့ဒီအခုလိုဖြစ်ခဲ့တဲ့ပဋိပက္ခတွေနောက်ဆက်တွဲအနေနဲ့ဟိုအစိုးရအနေနဲ့ဘယ်လိုဆောင်ရွက်သင့်တယ်လို့ဥက္ကဋ္ဌတို့အနေနဲ့ဟိုအကြမ်းမြင်အားဖြင့်ရှုမြင်ပါလဲခင်ဗျာ။ဒီတိုင်းအနေနဲ့ကျွန်တော်တို့ကော်မရှင်ဖွဲ့ခဲ့တယ်ဆိုတော့ကျွန်တော်တို့ကြားမိပါတယ်။အဲ့တော့ဒီကော်မရှင်ကနေစုံစမ်းလို့ရတဲ့ဒီအချက်အလက်တွေအားလုံးကိုဟောလာပြည်သူလူထုကမြင်သာထင်သာရှိအောင်တော့ကြေညာရမယ်။ကြေညာရပြီးတော့ဒီကနေ့ကာလအထိအဲ့ဒီအဖြစ်စဉ်ကြီးမှာပြစ်မှုကျွလွန်ခဲ့တဲ့တွေလွတ်နေတာတွေရှိသေးတယ်။သူတို့ကိုကျွန်တော်တို့ဥပဒေကြောင်းအရဖမ်းဆီးနိုင်ခြင်းမရှိသေးဘူး။ဒီလိုဟာတွေအားဒီလိုဟာတွေရှိနေတဲ့အခါမှာကျတော့ဟိုတစ်ဖက်ကတစ်ဖက်အုပ်စုအနေနဲ့ဒါဟိုတန်တရားစစ်တွေဝင်လာတယ်ငါတို့ကိုများဟောလာဟိုအစိုးရကစောစားရင်သားခွဲပြီးတော့ဆောင်ရွက်နေတာလားလို့အဲ့တော့ဆောင်ရွက်တဲ့ပုံကိုယ်တွေအနေနဲ့ကတော့ဒီလိုကိစ္စတွေမဖြစ်အောင်ပြည်သူလူထုကထင်သာမြင်သာရှိအောင်ဆောင်ရွက်တဲ့ကိစ္စတွေအားလုံးကလည်းပဲတန်တရားစီမဝင်အောင်ကတော့ဖြင့်ဒီစုံစမ်းစစ်ဆေးကော်မရှင်ကဆောင်ရွက်နေတဲ့ကိစ္စတွေရဲ့ရလတ်တွေအားလုံးကိုဟိုကျွန်တော်တို့သတင်းမီဒီယာတွေကနေထုတ်ပြန်ပေးရင်ကောင်းတယ်နောက်ပြီးတော့ဟိုလွတ်နေတဲ့လူတွေကိုလည်းပဲအမြန်ဆုံးမိအောင်ကြိုးစားပြီးတော့ဖမ်းပြလိုက်မယ်လို့ဆိုရင်နောက်ဒီလိုဟာမျိုးတွေကိုကျူးကျော်မဲ့လူတွေဟောလာဟိုဘာခေါ်လဲဟိုဒုစရိုက်ဆောင်ရွက်မဲ့ပုဂ္ဂိုလ်တွေအားလုံးကိုလည်းကျွန်တော်တို့ကဟိုပညာပေးပြီးသားလည်းဖြစ်မယ်သူတို့လည်းသင်ခန်းစာရပြီးသားဖြစ်မယ်ဒါဆိုရင်လည်းသူတို့ဖြစ်စဉ်တွေဟာညှော်နှဲသွားမယ်လို့ကျွန်တော်ယူကြည့်ပါတယ်ဟုတ်ကဲ့ခင်ဗျာနောက်တစ်ခုကကြတော့ဒီတော်တော်အခုတလောမှာဟောအရင်တုန်းကတွေကဟောပြောနေကြတာဒီလိုပဋိပက္ခတွေဖြစ်စဉ်နောက်ွယ်မှာဒီလိုမျိုးဒီအုပ်စုတစုသို့မဟုတ်လူအုပ်စုတစုကပေါ့လေစနစ်တကျနဲ့စီမံဖန်တီးထားတယ်ဆိုတဲ့ဟာမျိုးတွေဟိုအဲ့လိုမျိုးပြောဆိုမှုတွေရှိနေပါတယ်အဲ့ဒီအပေါ်မှာရောဒီဥက္ကဋ္ဌတို့နည်းဘယ်လိုသုံးသပ်ပါလဲခင်ဗျဒီကနေ့ကျွန်တော်တို့ဘဝရဲ့နိုင်ငံရေးဓမ္မကြီးတွေနောက်ကျွန်တော်တို့ဂျာနယ်နဲ့သတင်းစာတွေထဲမှာကျွန်တော်တို့ရေးနေတဲ့အရေးသားတွေကလည်းပဲဒီကိစ္စကြီးတစ်ခုလုံးကိုနောက်ကနေကြိုးကန်လို့ရှားနေလူတွေရှိတယ်အစင်းဟုတ်လားဆောင်ရွက်နေတာတွေရှိတယ်အဲ့ဒါတော့လို့နောက်ကနေကြိုးကန်နေတာတွေဒုနဲ့တယ်နဲ့အခိုင်အမာရှိနေတဲ့ကြောင့်လည်းပဲဓာကြီးကိုဖော်ထုတ်ဖန်းစည်းဖို့ဆိုတဲ့ဥစ္စာခက်ခဲနေတယ်လို့သူတို့ယူဆတဲ့တန်ကြားဒီအားလုံးကလူတိုင်းရဲ့စိတ်ထဲမှာရှိပါတယ်ဖြစ်စဉ်တွေကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဟုတ်လားရခိုင်ဘူးတော်မောင်းတော်မှာဖြစ်ခဲ့တဲ့ကိစ္စမိချီလာမှာဖြစ်ခဲ့တဲ့ကိစ္စကျွန်တော်တို့ဒီဘကိုးဘက်မှာဖြစ်ခဲ့တဲ့ကိစ္စနောက်အုတ်ကံမှာဖြစ်ခဲ့တဲ့ကိစ္စအခုလားချိုးမှာဖြစ်ခဲ့တဲ့ကိစ္စသူ့ရဲ့ pattern တွေကတခါတဲ့ well organized plan တခါတဲ့စီမံကိန်းစီမံချက်ချပြီးတော့ကိုလုပ်နေတဲ့ပုံစံမျိုးလိုများတဲ့ကြောင်းဒီဥစ္စာကိုတာမန်အလက်နဲ့အခြေမျိုးနဲ့တော့ဒီဥစ္စာကိုဖော်ထုတ်လို့ရမယ်မထင်ဘူးဒီလိုဟာတွေကနောက်ကွယ်ကမုတ်ချဧကံပဲဟုတ်လားစီယုံလှုပ်ရှားနေလူရှိတယ်ဆိုတဲ့ဥစ္စာကိုဟိုကျွန်တော်တို့အနေနဲ့ဟိုဘာခေါ်လဲဟိုတွေးခေါ်မိတယ်နောက်တစ်ခုကကြတော့ဒီဟိုအခုလိုမျိုးဒီဟိုဘာသာရေးဆန်ဆန်ပဋိပက္ခတွေကဟိုဖြစ်ခဲ့တဲ့ဟိုအခြေအနေတွေမှာဘာကြောင့်ဖြစ်တယ်လို့ဥက္ခရတို့အနေနဲ့ဟိုသုံးသပ်မိတာရှိသလားဘယ်လိုမျိုးယူဆတယ်လဲခင်ဗျာအမှန်တော့သူတို့ဖြစ်စင်နေကအရင်တော့လည်းကြိုးကြာကြိုးရဆိုလိုဖြစ်ခဲ့ပါတယ်အစိုးရတစ်ဖွဲ့နဲ့တစ်ဖွဲ့တစ်ခုနဲ့တစ်ခုပြောင်းပြီလို့ဆိုလို့ရှိရင်များသောအားဖြင့်ဒီလိုမမျော်လင့်နဲ့ကျွန်တော်တို့ပဋိပက္ခတွေဖြစ်ပေါ်လာခဲ့ပါတယ်ဒါမှမဟုတ်အဲ့ဒီလိုဖြစ်ပေါ်လာခဲ့တဲ့အချိန်တုန်းကတော့တာမန်လောက်အချိန်နေပဲအခုလိုကိစ္စမျိုးမှာကြည့်တဲ့ခါကျတော့အမှန်ဟာရာဇဝတ်မှုတစ်ခုကနေဆက်လိုက်တာပဲဒီရာဇဝတ်မှုကိုအဲ့ဒီအချိန်မှာဒီ crime ကို kill မလုပ်နိုင်ပဲနဲ့ဒီ crime ကိုမွေးတဲ့သဘောမျိုးနဲ့ဟုတ်လားဒီတရားခံကိုအချုပ်ခန်းနဲ့ခေါ်သွားတယ်အချုပ်ခန်းမှာလူတွေကလာဝိုင်းတယ်ဝိုင်းပြီးတော့ဒီတရားခံကိုထုတ်ခိုင်းတယ်ထုတ်ခိုင်းပြီးတဲ့အချိန်မှာပဲအဲ့ဒီပုံကိုလည်းပဲဟုတ်လားနှိစက်ကလူပြုတ်တယ်ဟုတ်လားပလီတွေကိုမိရှို့တယ်အိမ်တွေကိုမိရှို့တယ်ပစ္စည်းတွေကိုလူယူတယ်လူတွေကိုတတ်တယ်ဆိုတာကပုံစံကတစ်မျိုးတည်းဖြစ်နေတဲ့တစားတည်းဖြစ်နေတာကြီးချင်းအဖြစ်ဒီဥစ္စာဟာဒီနိုင်ငံရေးကိုအသုံးချပြီးတော့က
กษัตริย์เนี่ยปกูเรียเดี๋ยวสาวก็เสียมีรถลงนี่แหละสุดแล้วสักอ่ะไม่นั่งเทียนช้าไปเลยอคุณเลชี่เชนีมาโอ้จันทร์รู้ลาดูปฏิปักษ์อะไรมาพี่บอกเยี่ยจีจงพระมาวุ่งลูกอาชะกะบาบาเลยขมยาพี่ตันตะคุซ่าพี่ลาบีเฮสุนะจูเรียนกาวันมูเวเออดีพี่ตันอะไรพี่ลาเลยพี่สินเนกูพี่จีเมสุนดีพี่ตันอะฮะตามมาพี่ตันอะตีเล่มูเพเนดีพี่ตันอะจีพี่ปีรอมาเวไล่ปีรอจันทร์รู้อะเกษตรลงงานนี่เลวอะไรมูพี่นี่เดอไอ้ไอ้ตัวงานนี่พี่อ้อมปีรอพี่ตันตะคุพี่ลาบีสุนดีพี่ตันอะไอ้ตีเนฮะบลาชีเดดีพี่ตันอะฮะเบลูกูเซลลานายเนดีพี่ตันอะฮะเบลูจีทวานานายเนเบรดีต้ากูเซลลานายเนสุดะอมยอมยินจีมาเดอุมาท่าลายเอฟเฟรชีเดอะล่ะส่งงานเสร็จเสียเอฟเฟรชีเดนายงานอ่ะสุยาเออุชุดเดอฟเฟรชีเดอันนี้ลูกเรียนนายเดเดนี่มีมีเรียนอะไรกันนี่บิโรตรงนี้เช็ดได้จูบิโรไอ้ลูกจูเรียนการเวรสินี่เดลงมาสิเดฮะไปบอกตัวมาเวโอเคเยอะเจสุมีไอเดมาเลยครับเนี่ย thank you เจสุมาเลย